မြန်မာနိုင်ငံရွေးကောက်ပွဲစနစ်မှာလက်ရှိကျင့်သုံးနေတဲ့မဲများသူအနိုင်ပေးတဲ့စနစ် FPTP ကိုအခြေခံကချိုးကျကိုစားပြုစနစ် PR နဲ့ပေါင်းစပ်ကျင့်သုံးဖို့အတွက်ရွေးကောက်ပွဲလေ့လာသုံးသပ်ရေးကော်မရှင်ကအစဉ်ခံစားကိုတင်သွင်းခဲ့တယ်လို့သိရပါတယ်။အဲဒီအစဉ်ခံစားကိုအော်တိုဘာလ22ရက်နေ့မှာကျင်းပတဲ့ပြည်သူ့လွှတ်တော်ကိုတင်သွင်းခဲ့တာဖြစ်ပြီးအစဉ်ခံစားကိုကော်မတီဥက္ကဋ္ဌချွေပြည်သားမဲဆန္ဒနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးတင်မောင်ကဖတ်ကြားခဲ့ပါတယ်။အစဉ်ခံစားမှာအကြံပြုထားတဲ့နီလန်ရှိခုအနက်လေ့လာသုံးသပ်မှုမှာမဲများဆုံးရသူအနိုင်ယူစနစ်နဲ့ပါတီလိုက်အချိုးကျကိုစားပြုစနစ်တို့ကိုပေါင်းစပ်ထားတဲ့ရွေးကောက်ပွဲစနစ်မဲများဆုံးရသူအနိုင်ယူစနစ်ကိုအဓိကအခြေခံပြီး50ရာခိုင်နှုန်းအပေါင်းတမဲရရှိတဲ့ကိုယ်စားလှယ်တွေကိုခွင့်ရေးပေးတဲ့နီလန်မဲအများဆုံးရသူအနိုင်ယူစနစ်ကိုအဓိကအခြေခံပြီး50ရာခိုင်နှုန်းအပေါင်းတမဲမရရှိတဲ့ကိုယ်စားလှယ်တွေကိုခွင့်ရေးပေးတဲ့နီလန်အဲ့ဒီနီလန်နှစ်ခုမှာလာရောညီထွေမှုရှိနိုင်တယ်လို့လွှတ်တော်ကသုံးသပ်ဆောင်ရွက်ပေးဖို့အတွက်အကြံပြုတင်ပြခဲ့တာဖြစ်ပါတယ်။ကော်မရှင်ကထောက်ခံခဲ့တဲ့ပေါင်းဆက်ရေကောက်ဝဲစနစ်နှမျိုးအနက်ပြည်နယ်ခုနှစ်ခုနဲ့နာဂမျိုးနယ်တွေကိုအရင် FPTP စနစ်တိုင်းဆောင်ရွက်ခြင်းကြံတိုင်းခုနှစ်ခုနဲ့နေပြည်တော်ရှိမြို့နယ်ပေါင်း204မြို့နယ်မှာမဲ50ရာခိုင်နှုန်းအပေါင်းတမဲရရှိသူကိုအနိုင်ပေးခြင်း50ရာခိုင်နှုန်းမကျော်တဲ့မြို့နယ်တွေကိုပေါင်းကာပါတီမဲ PR စနစ်နဲ့ရွေးချယ်လို့ဖြစ်တယ်လို့သိရပါတယ်။နောက်စနစ်တစ်ခုကတော့ပြည်နယ်ခုနှစ်ခုနဲ့နာဂမြို့နယ်တွေကိုအရင် FPTP စနစ်တိုင်းဆောင်ရွက်ခြင်းကြံတိုင်းခုနှစ်ခုနဲ့နေပြည်တော်ရှိမြို့နယ်ပေါင်း204မြို့နယ်မှာမဲ50ရာခိုင်နှုန်းအပေါင်းတမဲရရှိသူကိုအနိုင်ပေးခြင်း50ရာခိုင်နှုန်းအထက်မရတဲ့မြို့နယ်တွေရဲ့မဲတွေကိုလုံပေါင်း PR စနစ်နဲ့ရွေးချယ်ခြင်းတို့ဖြစ်ပြီးရွေးချယ်ခံပြီးတဲ့မြို့နယ်တွေမပါဝင်ဘူးလို့သိရပါတယ်။ပြည်သူ့လွှတ်တော်မြန်မာနိုင်ငံနဲ့လက်ရောညီထွေမှုရှိမဲ့ရွေးကောက်ပွဲစနစ်ပေါ်ပေါက်စေဖို့အတွက်လေ့လာသုံးသပ်ရေးကော်မရှင်ကမြန်မာနိုင်ငံနဲ့လက်ရောညီထွေမှုရှိမဲ့ရွေးကောက်ပွဲစနစ်ရှင်းမျိုးကိုလွှတ်တော်ကိုတင်သွင်းခဲ့ပေမဲ့စနစ်နှမျိုးကိုသာကျင့်သုံးဖို့သဘောထားမှတ်ချက်ပြုခဲ့တာဖြစ်ပါတယ်။အခုလိုပေါက်ဆက်ပေးတဲ့စနစ်အတွက်အားလုံးအဆင်ပြေစေမှာဖြစ်ပြီးမဲပေးသူကတော့ဘယ်ဟုတ်ပဲမဲပေးပေးတမဲသာပေးရမှာဖြစ်တယ်လို့ရွေးကောက်ပွဲလေ့လာသုံးသပ်ရေးကော်မရှင်ထံကသိရပါတယ်။